18ရက်17လ62ခုအာလံကာရမရေပြိစ္ဆာသမုပ္ပါဒေသနာတော်ကြီးကိုသေသေးချာချာကြည့်ပြီးဒီကလာသေချာကြည့်ပြီးနာကြလိမ့်မယ်လို့အောက်မိတ်ကြောက်နော်ဒီနာမှုဒီကလည်းဆက်ရရှင်ဖြင့်ဒီပြိစ္ဆာသမုပ္ပါဒ်ဆာရွက်ကိုဒကာရမတွေကကိုးကွယ်ဖို့ရယ်ဒီလိုအောက်မိတ်မယ်နဲ့ကိုယ်တန်တန်ဖြစ်စဉ်ကြီးရဲ့ဤတိုင်းပါလားဤလိုဖြတ်မှပြတ်မှပါလားဆိုတဲ့သိမှုကိုအလိုရှိတဲ့ပုဂ္ဂိုလ်များကတော့ရှင်တဲ့ဒီဆရာကိုအထူးခံဖို့ပါပဲအာကိုးကွယ်ဖို့ဆိုလို့ရှိရင်ဖြင့်ဒီဥစ္စာကိုးကွယ်ကြမဟုတ်ပါဘူးတဲ့ဓမ္မတဲ့နော်ဒီရတ္တန္တရာယဒီတိုင်းနေတဲ့ဒီတန္တရာကြီးကိုဒီလိုတိုင်းသာတပည့်ရောမသိမှုနဲ့နေမယ်ဆိုလဲလိမ့်မယ်လဲလို့ရှိရင်ဖြင့်ဒီဓမ္မပါတဲ့တိုင်းသမုဒယသစ္စာကြောင့်ဒုက္ခသစ္စာဖြစ်ဒုက္ခသစ္စာတွေကသမုဒယသစ္စာတွေထပ်ွားဘွားတော့ကြောင့်နောက်ဒုက္ခသစ္စာတွေပြန်ဖြစ်ရမယ်အဲ့တော့သမုဒယဒုက္ခသမုဒယဒုက္ခတခါကျွယ်ဒီလိုလှည့်နေတယ်မကသစ္စာပါနိုင်မှာမပါနိုင်တော့ဘုန်းကြီးကဓမ္မတွေဩဘယ်လိုဖြတ်မှာအခုလည်းနေတာငါတို့ဘယ်လိုရောက်လဲနေရယ်ဘယ်လိုဖြတ်မှာပြတ်မယ်ဆိုတဲ့ဥစ္စာကိုယ်တဏ္ဏဒုက္ခသစ္စာကိုယ်တဏ္ဏရှိတဲ့သမုဒိယသစ္စာကိုဖြတ်ဖို့ရနည်းကိုဒီစာရွက်တွေဘုရားဓမ္မတွေအားလေကိုယ်ဒုက္ခကိုသိင်းကျင်တဲ့ပုဂ္ဂိုလ်မှန်တာတဲ့ဒီစာရွက်ကိုအထူးခံနိုင်တယ်နော်ကိုယ်ကိုယ်ဘုရှိကဘုအာသုဘပေဘုလက်ဆောင်ဖြစ်ဒါလုံးမရှိပါဘူးကိုယ်ဒုက္ခကိုပြတ်ကျင်တဲ့ဆန္ဒရှိပြီးဒီကလာဩဒီစာရွက်ကြည့်ပြီးဒီကလာဆရာဘုန်းကြီးကပြမယ်ဘယ်နည်းအားဖြတ်ဆိုလို့ရှိရင်ဘယ်နည်းအားဖြတ်မယ်ဒုက္ခနာရိယယခုတဲ့ကွာမှနေတယ်နှဲ့ကွာမှနေတယ်ဆိုတော့သိရတယ်နော်အဲ့ဒီနှစ်ခွမှနေတဲ့အခါကျလို့ရှင်သမုဒိယသစ္စာကြီးထပ်ပွားသလားမေဃသစ္စာပဲထပ်ပွားပြစ်သလားဆိုတာကိုယ့်အကူကြည့်ကြပါကိုယ့်အကူကြည့်တဲ့အခါသမုဒိယသစ္စာပွားလို့ရှင်အင်းငါရီတတ္တရာကွက်ရောက်ပြီးသရုပ်ထကွက်ဒုက္ခသစ္စာကြီးလှလာကြီးတွေ့ဦးမှာပဲမှန်ပါပါဘုရားငါရီကလို့ရှင်ဆရာသမားတရားနဲ့အခုစာရရွက်ကြီးကိုကြည့်ပြီးဒီကလာငါခန္ဓာစီအတိတ်ကမကောင်းခဲ့လို့ပြစ္ဆုဘန်ဒုက္ခသစ္စာကြီးဖြစ်နေတယ်ဒီဒုက္ခသစ္စာကသမုဒိယသစ္စာထပ်ပြီးအပြီးပွင့်နေပွင့်ဦးမယ်ဆိုလို့ရှိရင်လည်းငါလိုရုပ်ဆိုးတဲ့ပုဂ္ဂိုလ်မရှိဘူးဆိုတဲ့အဓိပ္ပာယ်ပြုကိုမှတ်ရအောင်မှန်ပါဗျာဒါကြောင့်ဘုန်းကြီးတို့ဓမ္မရှင်တွေမရသေးတဲ့ပုဂ္ဂိုလ်များပေါ့ဗျာပရိစ္ဆေသမုပ္ပါဒ်စာရွက်ကိုထပ်ပြီးဒီကလာအလှခံနိုင်ပါလေညာကတော့ဖနဲ့ကပြောတဲ့အတိုင်းငါဒုက္ခကိုကြွ့ချင်လို့အစုခံတယ်ဆိုတဲ့စိတ်ကိုမွေးပါဘယ်လိုမွေးကြဒုက္ခကိုကြွ့ချင်လို့ဒီညာကိုရပြီးကာလဒုက္ခကိုကြွ့တဲ့အလုပ်ကိုလှုပ်ချင်လို့ဆိုပြီးကာလစိတ်ထားနဲ့အစုခံကြပါဆိုတာကိုလည်းသတိပေးလိုက်ရသေးတဲ့ပုဂ္ဂိုလ်များကတော့ဖြင့်အထူးလူမခံပဲနဲ့မရသေးတဲ့ပုဂ္ဂိုလ်ကတရားပွဲရောက်တဲ့ပုဂ္ဂိုလ်တွေကမရသေးတာအမှန်ဖြစ်ပြီးကြလားကိုယ်ဒုက္ခကိုယ်ကယ်တင်ခြင်းတဲ့သဘောနဲ့ဒုက္ခကျွတ်လို့လို့လူခံပါတယ်ဆိုတဲ့သဘောဒီကလူတဲ့တရားကြီးကလည်းဒုက္ခကျွတ်စေခြင်းလို့သူကိုယ်တိုင်ဒုက္ခကျွတ်စေခြင်းလို့လူတာဒကာဓမ္မတွေကဒုက္ခကျွတ်ခြင်းညာကိုရလို့သောကြောင့်ကိုယ့်ဟာကိုယ်ဒုက္ခကြီးကိုပဲကျွတ်လို့ကျွတ်လို့လို့ဒီစာရွက်ကိုလူခံပါတယ်ဆိုပြီးစိတ်ထားမွန်မြတ်စွာနဲ့လူတဲ့ပုဂ္ဂိုလ်လည်းဝတ်ကြရအောင်မှန်ပါပါလူခံပုဂ္ဂိုလ်လည်းဝတ်ချက်ခြင်းနဲ့စိတ်ဖြစ်ပေါ်လာအောင်လူခံလို့ရှိရင်တရားဓမ္မကိုနှူးနှွားကျေးဇူးများတယ်လို့မှတ်ပါမှန်ပါပါအဲ့ဒါဖြင့်သတ္တဆိုင်တို့ဘေးရပုဂ္ဂိုလ်မရသေးတဲ့ပုဂ္ဂိုလ်ရင်ကြည့်ပေးဒီတရားပေါ်တဲ့မရသေးတဲ့ပုဂ္ဂိုလ်တွေပြောကြရှင်ဘိုင်းပြောတာဒီကားလေဆိုလို့ရှိရင်ဖြင့်တဲ့ဘတ်တော်သာဝိဇ္ဇာတဏှာကလို့မှတ်သမှာဘတ်တော်သာဝိဇ္ဇာတဏှာအဲဒီလိုဘတ်တော်သာဝိဇ္ဇာတဏှာကလို့သေသေးချာချာမှတ်ထားပါ
်ဩငါတို့ဘယ်ကများဘယ်လိုလုပ်လို့ဖြစ်ပေါ်လာပါလိမ့်မလဲဘယ်ဖျားဖြန့်စင်းလို့ပါလိမ့်မလဲဘယ်နောက်ဖြန့်စင်းလို့ပါလိမ့်မလဲဘယ်ပြမဖြန့်စင်းလို့ပါလိမ့်မလဲလို့တွေးပြီးတော့မနေပါနဲ့သစ္စာလေးပါမသိတဲ့အဝိဇ္ဇာကြောင့်တင့်နံပါတ်ဖြစ်ပါအသိဘဝကသစ္စာလေးပါးမသိတဲ့ဝိဇ္ဇာကြောင့်ပြစ္ဆုတ်ပံခန္ဓာဖြစ်ပါလေ။သဘောကျလား။အနာဂတ်ဘဝအနာဂတ်ဘဝတွေကြတော့ယခုဘဝထဲမှာရှိတဲ့တရားဓမ္မတွေကိုယ်ဘဝလေးကိုယ်နှစ်သက်တဲ့တဏှာကြောင့်နောင်ဘဝကိုလည်းနှစ်သက်လာပြန်တယ်။ဒါကြောင့်ပြစ္ဆုတ်ပံတဏှာကြောင့်အနာဂတ်ခန္ဓာဖြစ်တယ်။အတိတ်အဝိဇ္ဇာကြောင့်ပြစ္ဆုတ်ပံခန္ဓာဖြစ်တယ်လို့ရှင်းပိုင်းကမှတ်ထားကြပါဘုရားပြစ္ဆုတ်ပံခန္ဓာဘုရုကြောင့်ဖြစ်တော်လို့မေးလို့ရှင်းဒကာဓမ္မတွေဒါပြစ္ဆုတ်ပံဘဝဆိုတာသိထားပြီနော်ဒီအဝိဇ္ဇာကြောင့်ဒီပြစ္ဆုတ်ပံခန္ဓာဖြစ်တာပဲအဝိဇ္ဇာကြောင့်ပြစ္ဆုတ်ပံခန္ဓာဖြစ်တယ်ဆိုတာသိတော့ဒီဟာအနာဂတ်ဘဝဆိုတာအနာဂတ်အကျိုးဆိုတာဒကာဓမ္မတွေသိပါပြီဒီအကြတော့ပစ္စုပန်တဏှာကြောင့်အနာဂတ်ဘဝဖြစ်တယ်။ဒါဖြင့်အဝိဇ္ဇာကြောင့်တော့ပစ္စုပန်ခန္ဓာဖြစ်တယ်။ပစ္စုပန်တဏှာကြောင့်အနာဂတ်ခန္ဓာဖြစ်တယ်။ဒါဖြင့်ပစ္စုပန်ခန္ဓာဖြစ်ခြင်းအကြောင်းမှာဝိဇ္ဇာဥသိတယ်လို့မှားအနာဂတ်ခန္ဓာဖြစ်ကြောင်းမှာတဏှာဥသိတယ်လို့မှတ်ပါဒါကြောင့်အလယ်မှာအဝိဇ္ဇာနဲ့တဏှာဆိုပြီးရေတောင်းမြစ်ပြတ်။သဘောကျလား။မှန်ပါဗျာ။မကြီးဒီခုံးလေးဒီဘက်နဲ့။အင်းရပြီ။မြင်ကြရတယ်မဟုတ်လား။အရဟံဃာရမလေးဒီမှာအတိတ်အကြောင်းချင်းရ၅ပါးမှာအဝိဇ္ဇာကအစပါ။မှန်ပါဗျာ။အဲ့ဒီသစ္စာ၄ပါးမသိတာအဝိဇ္ဇာကြောင့်ပစ္စုပန်ခန္ဓာ၅ပါးဆိုတော့ဝိညာဏဥဒ္ဒနာဖသဝေငါပေါ်ပါလေ။ဒါဖြင့်ဒကာဓမ္မတို့ယခုရထားတဲ့ဥစ္စာဒီခန္ဓာ၅ပါးလို့မှတ်လိုက်ပါ။ဒီခန္ဓာ၅ပါးဒီဒကာဓမ္မတို့အတိတ်ဘဝကဘသူကောင်းဆောင်လို့တို့ခန္ဓာကြီးဖြစ်ပါလိမ့်မလဲလို့တွေးကြည့်ပါနော်။ဝိညာဏကောင်းဆောင်အဝိဇ္ဇာကောင်းဆောင်ရှင်းပြီနော်။ဒါဖြင့်အဝိဇ္ဇာကိုဒဂရမတွေကစဉ်းစားလိုက်ပါတဲ့လူငယ်ကြီးတော့အတိတ်ကာလအတိတ်ကြောင်းကတော့သမှုရိယသစ္စာအဝိဇ္ဇာပါသစ္စာလေသမှုရိယသစ္စာဖြစ်တော့ကိုယ်ရဲ့ယခုခန္ဓာ၅ပါးအဝိဇ္ဇာကြောင့်ခန္ဓာ၅ပါးချွတ်တော့မကူရထားပါဘူးရထားတာဘာသစ္စာရဩဒါဖြင့်ဒဂရမတို့အတိတ်ဘဝကအဝိဇ္ဇာကခေါင်းဆောင်ပြီးတဲ့ကာလကျွတ်တဲ့သူကဲတန်းကဲပေးကဲကန်းကဲရအဝိဇ္ဇာခေါင်းဆောင်ပြီးသူကဲတန်းကဲပေးကဲကန်းကဲရတဲ့တွေ့တဲ့ကျွတ်တော့မှာသမှုရိယသစ္စာခေါင်းဆောင်တယ်ဆိုတာမသေးကြဘူးသမှုရိယသစ္စာခေါင်းဆောင်ခြင်းကြောင့်ဒီဘဝမှာခန္ဓာ၅ပါးဝိညာဏယုတ်ကလနာဖသဝေနာဆိုတဲ့ခန္ဓာ၅ပါးပေါ်လာဒီကံငါးပါးဒီဘာသစ္စာတုံးလို့မေးမနဲ့ဖြစ်ရ။ဩဒုက္ခသစ္စာဘယ်ခါကာလများဖြစ်ပါလိမ့်မလဲလို့မေးနေမစဲလို့ပြစ္ဆုတ်ပါအကျိုးတော်ွာ။ယခုရထားတဲ့ခန္ဓာပါပဲလို့ပြောလိုက်။ရှင်းမလား ရှင်းပါပါ။ဒါဖြင့်ဒကာဓမ္မတို့ယခုရထားတဲ့ခန္ဓာကြီးဟာနောက်ဘဝကဘယ်သူကောင်းဆောင်ပြီးပြုလုပ်ခဲ့ပါလိမ့်။ဒီလိုတလုံးကိုသိလိုက်တဲ့အတွက်ဘုန်းကြီးတို့ဓမ္မတွေမှာဒုက္ခန္တာ၅ပါးကြီးဤတရားဗျမဖရာလာဖန်ဆင်းတာမဟုတ်ဘူးဆိုတာပေါ်လာပေါ်ပါဗျာအဝိဇ္ဇာဤစွန့်ရည်တတ္တိကြောင့်ပေါ်တာပဲဆိုတာဒကာကျွဲတို့သိကြတယ်သိပါဗျာသဘောကျလားသိပါဗျာကောင်းပြီဒါရင်ဘုန်းကြီးတို့ဓမ္မတွေဒီအဝိဇ္ဇာဒီချွတ်တို့ဤပစ္စုပန်ဘဝခန္ဓာ၅ပါးရေတော့မြေအဝိဇ္ဇာသည်ယခုခန္ဓာ၅ပါးရေတော့မြေပါလို့မှတ်လိုက်စမ်းပါယခုခန္ဓာ၅ပါးရေတော့မြေ
ကောင်းပြီဒါဖြင့်ဒကာရမတို့နံပါတ်3ကြည့်လိုက်တဲ့ခါကြတော့ပစ္စုပန်တဏ္ဍာအဲ့ဒီတဏ္ဍာရိဟုသောအကြောင်းကြောင့်၄နံပါတ်ဖြစ်တဲ့ဝိညာဉ်နယသလနာဖသဝိညာဉ်ပေါ်ဘူးလားပေါ်ပါဗျာဒါဖြင့်အနာဂတ်ခန္ဓာကြီးဖြစ်ကြောင်းကတော့တဏ္ဍာကောင်းတယ်ပစ္စုပန်ခန္ဓာဖြစ်ခြင်းကတော့ဒါကြောင့်ငါဓမ္မလေးမာဒီအလေပြထားတာကြီးခင်ဗျားတို့ဆရာမှလည်းပါတယ်အဝိဇ္ဇာနဲ့တဏှာရည်တောင်းမြစ်ပဲပေါ်သေးဘူးလားပေါ်ပါဘူးဘယ်လိုရည်တောင်းမြစ်ပါလဲညာကြတဲ့ဓမ္မလေးဩဒါဖြင့်အဝိဇ္ဇာမချုပ်တဏှာမချုပ်တဲ့ကာလပါလုံးရည်တောင်းမြစ်မပြတ်ပါဘူးမပြတ်လို့ရှင်းဖြင့်တဲ့သစ္စာခန္ဓာဒုက္ခသစ္စာဘောမှာအနာဂတ်ခန္ဓာဒုက္ခသစ္စာဒါဖြင့်အဝိဇ္ဇာနဲ့တဏှာဖြင့်ဘုန်းကြီးဒကာရမတွေသူတို့ကြောင့်ဒုက္ခသစ္စာဖြစ်ရသူတို့ကြောင့်ဒုက္ခသစ္စာဖြစ်ရတော့ဘုန်းကြီးဒကာရမတွေဒီဒီဒုက္ခသစ္စာကိုငြိမ်းချလို့ရှိရင်အကျိုးသတ်ကြမလားအကြောင်းသတ်ကြမလားမေးမနဲ့ဖြစ်ပါအကြောင်းသတ်လို့ရှိရင်ဒီလိုပါခန္ဓာဒကာရမတို့အဝိဇ္ဇာကအကြောင်းဒီလိုပါခန္ဓာ၅ပါးကအကျိုးဆိုတာသိကြပါလားယခုပြစ္ဆုတ်ဘဝဘဝမှာခင်ဗျားတို့ကကိုယ်ဘဝနဲ့ကိုယ်နှစ်သက်တဲ့ဘဝတဏှာအကြောင်းကြောင့်ပြစ္ဆုတ်ဘဝဘဝတဏှာပေါ့ဗျာဟောအနာကဝိညာဉ်နာယသလနာဖသဝေဒနာပေါ့ဗျာဒါကြောင့်အတိတ်ဘဝကကျွတ်ဒုက္ခနာယီတောင်းနည်းရှားသောအဝိဇ္ဇာအနာဂတ်ဘဝကြွားရမှာသည်တဏှာရာရှိနေရင်ကြွားရမှာတဏှာမရှိရင်မကြွားပါဘူးမကြွားရဘူးဆိုတာသိကြကြအေးဒါကြောင့်ဝိပဿနာလုပ်ကြဝိပဿနာလုပ်ကြဆိုတာဒကာကျွဲတို့ဒကာသစ်တို့ဥဒ္ဓမောင်တို့မှတ်စမ်းပါအဝိဇ္ဇာနဲ့တဏှာချုပ်အောင်ဝိပဿနာလုပ်မှရဝိဇ္ဇာနဲ့တဏှာချုပ်အောင်ဝိပဿနာလုံးမရမယ်ဆိုတော့ခြေရှင်နဲ့နာသဘောကျအဲကြောင့်တရားဓမ္မတို့သူများပြောတာကိုယ်အမြင်လားဟောတို့အခုတရားနာနေတဲ့ခန္ဓာ၅ပါးကြီးဟာခဏခဏဘူပေးကြီးတဲ့တင်ဘူပြောင်းရဒီပြောင်းရနဲ့ခန္ဓာကိုယ်ကြီးဘူပြောင်းဒီပြောင်းနဲ့နာကြနာပေးရတဲ့တင်နာဝေသင်္ပေရကာလဒီတိုင်းနေသလားဆိုတော့သေသေးကြည့်ရတော့လဲသွားနေ။ဟောဒီခန္ဓာကြီးဟာဒကာရမတို့ဥပေကတဲ့နာဝေကတဲ့သေသေးကြည့်ရသွား။ယခုခန္ဓာကြီးရတယ်။ဘာသစ္စာတွေအပြည့်ဖြစ်နေပါဖြစ်ပေမှာပဲဒကာရမတို့ကျွတ်တို့အကြောင်းကမကောင်းခဲ့ဘူး။ကျွတ်တို့အကြောင်းကမကောင်းခဲ့ဘူးဆိုတာကဒီအဝိဇ္ဇာအတိတ်ကြောင်းကဘယ်လဲကောင်းတဲ့ကြောင်းလားဆိုးတဲ့ကြောင်းလားအေးဒါကြောင့်ခင်ဗျားတို့ဒီကားလို့ဆိုလို့ရှိရင်ဘုန်းကြီးများတို့ဒီကားလို့ဆိုလို့ရှိရင်ဖြင့်တဲ့ကိုယ်ကြောင်းကိုပြုခဲ့တဲ့ကိုယ်ဒုက္ခကိုရတယ်ဒုက္ခသစ္စာကြီးရတာပေါ့ဒါကိုပြုခဲ့တာဘယ်တော့မှပါလဲအဲ့ဒီမှညောလားအတိတ်ကြောင်းကိုပြအတိတ်ဘဝကမိမိပြုခဲ့သောကြောင့်တဲ့ဒီမှာသုတေပြီးတဲ့ခါကျတော့အကြောင်းကျိုးကစပ်သွားပါပြီ။ဒီမှာအစက်ကလေးကဟောဒီအကြောင်းနဲ့ဟောဒီကျိုးစပ်ပါပြီလို့ပြောလိုက်။ပြောဘူးလား။ပြောပါဘူး။ဒါဖြင့်သမုဒိယသစ္စာနဲ့ဒုက္ခသစ္စာဆဲ့သွားပြီ။ညာလေးကပြ။ဘာသစ္စာနဲ့ဘာသစ္စာဆဲ့သမုဒိယသစ္စာနဲ့ဒုက္ခသစ္စာဆက်သွားပြီဒကာရမတို့ဒါဖြင့်ဩဘယ်သူမှပြုတာမဟုတ်ဘူးတဲ့မိမိမှားမှုကြောင့်မိမိဒုက္ခရောက်တာဘုလားဘုပဲနဲ့ဆိုအတိတ်ဘဝကမိမိအဝိဇ္ဇာသင်္ခါရတွေမှားလို့တာနဲ့ပစ္စုပန်ဘဝမှာဝိညာဉ်နာဥဒ္ဒလနာဖသဝေဒနာဆိုတဲ့ခန္ဓာ၅ပါးကြီးကိုကိုယ်ပိုင်ရတာရပါဘူးရတော့အကောင်းလားလို့မဲမှာဆိုတဲ့တွေ့ဘုရားကလည်းသံခိတေနပြင်စုပါဒနခန္ဓာပိဒုက္ခသစ္စာဆိုတော့ဒကာဓမ္မတွေဘာသစ္စာရ
ရကြံလို့ရလာလားလို့မဲတဲ့အခါကျတော့ကံမကောင်းလို့အဝိဇ္ဇာမကောင်းလို့တရားဓမ္မတော့နော်ခင်ဗျားတို့ကဒီတလုံးနဲ့ဆွဲနေမှန်ပါပါဒီကံသင်္ခါရဆိုတာကကံပါပဲမှန်ပါပါဒီတလုံးနဲ့ဆွဲနေမဟုတ်ဘူးဒီတလုံးပေါ်မှာအုပ်ချုပ်တဲ့အဝိဇ္ဇာကအုပ်ချုပ်နေလို့လူဘဝရောက်ကြောင်းသင်္ခါရကုသိုလ်တွေပြုတ်ပြုတ်ပြီးတကလားဒနာနဲ့ဆူတောင်းဘုရားရံနဲ့ကကာယကံမဇိကံနဲ့ကကျူစားသောကြောင့်သေသည်ချမ်းမဲ့နေဒီလိုစပ်ပြီးဒီကလာဟောဒီမှာဒုက္ခသစ္စာခန္ဓာ၅ပါးပေါ်ပါရင်းမိကြဘာသစ္စာတွေဩတရားဓမ္မတို့အတိတ်ကောင်းဆောင်ကြီးတွေမိပါဘူးဘာမိပါနာမည်ဘယ်လိုလဲတော့เออไอ้ไอ้ก้องสองนี้ก็วิชาสุราติတော့ဒကာဓမ္မတို့ဒီဝိชาမချုပ်ด้วยခန္ဓာချုပ်ပါမချုပ်ပါဘူးครับวิชาสุราปาติสาสมุทัยติสาสาธรรมပါတယ်เนาะဒီကြည့်ပါလားဒီวิชาဒီခန္ဓာမှာပါတော့ဘာติสาအဲ့ဒီสมุทัยติสาရောင်းတဲ့ဝိညာဏယုတ်ဆိုတဲ့ခန္ဓာ၅ပါးတွေပေါ်လာတယ်ဘာသစ္စာတွေတကယ်ကြမလူရမတန်းတိုင်ကြောက်เสียကြီးပါကြောက်တယ်တကယ်ဓမ္မတော့မလူရမတန်းတက်လို့ရှင်ဘုံဘဝတွေတောင့်တရင်ဒုက္ခသစ္စာတောင့်တာဘုံဘဝတွေတောင့်တရင်ဒုက္ခသစ္စာတွေတောင့်တာဆိုတာသူများပြောလားတဲ့ယခုရထားတဲ့ခန္ဓာ၅ပါးဒုက္ခသစ္စာတရားကသက်တည်ခံမကောင်းလားဒီကံသာရတယ်ဆိုတဲ့ဓမ္မကဒီကံသာဇာတိကစကဒရာဗျာတိမရဏကောင်ပါပြီဒါဖြင့်ဒီကံသာတို့ဒီကံသာကြီးဟာဇာတိဒရာဗျာတိမရဏဆိုတဲ့ဒုက္ခသစ္စာကြီးရဘာသစ္စာလဲဒုက္ခသစ္စာခန္ဓာ၅ပါးကြီးရရကြံလို့ရတာလားနောက်ဘဝကမသိတယ်လို့လောက်ခဲ့လို့လားမသိတာဝိညာလောက်တာကသင်္ခါရမသိတာကဝိညာလောက်လာတာကဝိညာကုသိုလ်လောက်လဲသင်္ခါရလဲမှန်ပါအကုသိုလ်လောက်လဲသင်္ခါရပဲဆိုတာရိပ်မိအဲ့တော့ဒီနေရာနှစ်ခုခွဲလိုက်ပါကုသိုလ်လောက်လို့ကုသိုလ်သင်္ခါရလုံးမိရဲ့ဝိညာဉ်လာယုတ်သလန္နာဖသဝေဒနာဆိုတာလူခန္ဓာနတ်ခန္ဓာရပါလိမ့်မယ်။ဘာရမယ်ထင်လား။အကုသိုလ်သင်္ခါရရောင်ရည်ဝေနဲ့လိန်လာကောက်လိုက်မြင်လားဆိုတော့အကုသိုလ်သင်္ခါရလုံးမယ်ဆိုတော့ဒီဝိညာဉ်လာယုတ်သလန္နာဖသဝေဒနာအပယ်လေးပါးခန္ဓာဖြစ်တယ်။ရှင်းမလား။ဒါပြန်မသိတဲ့ပုဂ္ဂိုလ်ကုသိုလ်လုံးလေဝိညာဉ်လာယုတ်သလန္နာဒုက္ခသစ္စာ။မသိလို့အကုသိုလ်လို့ရဝိညာဏဥဒ္ဒရဏဖသဝိညာအပေဒုက္ခသစ္စာဒုက္ခသစ္စာကျင်းတော့အတူတူပဲဘုရားသုဂတိဒုက္ခသစ္စာဒုက္ခတိဒုက္ခသစ္စာသဘောကျဒါဖြင့်ဓမ္မတို့အဝိဇ္ဇာပြည့်စရာသင်္ခါရဆိုတာသဘောကျအဝိဇ္ဇာရှိမှဘုံဘဝတောင်းတဲ့ကုသိုလ်လည်းလုပ်ပါတယ်။အဝိဇ္ဇာရှိမှတဲ့ဇာယသမီးရှိပွားရဲ့လိင်လီကောက်ကျစ်တဲ့အလုပ်တွေလည်းလုပ်ပါတယ်။ဒါကြောင့်အဝိဇ္ဇာပစ္စယအကုသိုလ်သင်္ခါရ။အဝိဇ္ဇာပစ္စယကုသိုလ်သင်္ခါရ။သင်္ခါရဘယ်နည်းရှိကော။တမျိုးကအဝိဇ္ဇာပစ္စယကုသိုလ်သင်္ခါရဆိုတော့လူနာမြေမှာတတ္တဝါဆိုတဲ့ဝိညာဏဥဒ္ဒလနာဖသဝေဒနာရ။ရှင်းမင်းနော်။အဝိဇ္ဇာပစ္စယအကုသိုလ်သင်္ခါရဆိုတော့ဝိညာဏသလနာဖသဝေဒနာဟာအပေလေးပါးခန္ဓာကြီးဖြစ်ပါတယ်။ရှင်းဒါဖြင့်လူခန္ဓာနတ်ခန္ဓာပြမခန္ဓာလည်းဘာသစ္စာလဲ။အပေလေးပါးခန္ဓာ။ဩော်ဒါဖြင့်ဒီသင်္ခါရနှစ်ခုစီကားလို့ဆိုလို့ရှိရင်တဲ့အဝိဇ္ဇာဒီဟူသောတရားအကြောင်းမကင်းပါဘူး။မကင်းပါဘူး။သမောင်ကင်းနေရတယ်။ဒါကြောင့်ခမရာတို့အကုသိုလ်လုပ်တဲ့အဝိဇ္ဇာသင်္ခါရအဝိဇ္ဇာပစ္စယသင်္ခါရပဲ။ဘုဘဝဒီဘဝလူချင်းတော့နောက်ဘဝလူချမ်းသာနတ်ချမ်းသာဖြစ်ခြင်းနဲ့လုပ်တဲ့ကုသိုလ်လဲဘာဆိုကြမလဲ။ဝ
ဝိဇ္ဇာပစ္စယသင်္ခါရသဘောကျဝိဇ္ဇာပစ္စယသင်္ခါရကောင်းပြီဒါဖြင့်တခါကျရင်ဝိဇ္ဇာပစ္စယသင်္ခါရသည်နှမျိုးရအပေသွားအောင်လုပ်တဲ့ဝိဇ္ဇာပစ္စယသင်္ခါရလည်းရှိလူနာပြမာဖြစ်အောင်လုပ်တဲ့ဝိဇ္ဇာသင်္ခါရလည်းရှိတယ်ပါပဲရှိရှိအဝိဇ္ဇာပစ္စယသင်္ခါရဆိုရင်ဒုက္ခသစ္စာကြီးမှားလူနာပြမာခန္ဓာလဲပယ်လေးပါးခန္ဓာလဲဒုက္ခသစ္စာပဲဆိုတာဒကာဓမ္မတို့ခြေခြေနဲ့မှတ်ပါဒီနေ့တရားမှာဒကာဓမ္မတို့ခင်ဗျားတို့အတွက်ဟာဩအတိတ်ကြောင့်ကမကောင်းတော့ပြစ်စုပန်အကျိုးဆိုတဲ့ဟောဒီအတိတ်ကြောင့်ချင်းဟာငါဘာကမကောင်းခဲ့ဘူးမှန်ပါပါကောင်းရလားမကောင်းပါမကောင်းတော့ပြစ်စုပန်အကျိုးကလည်းဟောဒီဒုက္ခသစ္စာမကောင်းကျိုးပေးတယ်မှန်ပါပါဒီကမကောင်းကြောင့်လုပ်တာမှန်ပါပါဘုရားမကောင်းတာဒကာသမုဒ္ဒရာသစ္စာကအကျောင်းမှန်ပါပါမကောင်းကြောင့်လုပ်တာမှန်ပါပါဒါကြောင့်မကောင်းကျိုးဒုက္ခသစ္စာရမှန်ပါပါရိမ့်မေးဗလားဘာလုခဲ့လို့ပဲမကောင်းကြောင်သမုဒိယသစ္စာလုခဲ့တဲ့အတွက်မကောင်းကျိုးဒုက္ခသစ္စာပဲရတယ်ဆိုတော့ဒါပြန်တကယ်ကျေလူတတ်ဖို့အရေးရတယ်လူတယ်ဆိုတော့ပေါ်သေးဘူးအားလုံးကအရမတွေလူတတ်ဖို့အရေးကိုလူပါဘူးယမတလူပါတယ်ဆိုတော့ဘုံဘောကခင်ဗျားတို့တောင်းတလို့ရှိရင်ဖြင့်တဲ့ဘယ်ရဲ့ဘယ်နဲ့ကြောင့်တောင်းတာပါလဲလို့ဆိုတော့ကြည့်တောင်းတာကတဏှာသူ့ရှင်သခင်ကအဝိဇ္ဇာဝိဇ္ဇာပါဗျာအဝိဇ္ဇာကတောင်းဟဲ့ဆိုတော့တဏှာနဲ့တောင်းတာမှန်ပါဗျာမရမနေအောင်တောင်းဟဲ့ဆိုတော့ဥပါဒဏ်ကတောင်းတာမှန်ပါဗျာအဲ့တော့ကာယကံဝစီကံနဲ့လည်းနဲ့ထမြောက်အောင်လုပ်လို့ဆိုပြီးအလုတ်ခိုင်းတာလည်းဘယ်သူကပါလဲဒါပြန်အဝိဇ္ဇာလက်ချက်လွတ်သေးရဲ့မှန်ပါဗျာဒါပြန်ဒကာဓမ္မတို့တဲ့ဒီအတိတ်ကြောင့်ငါးပါးကြောင့်ပြစ္ဆုတ်ပံအကျိုးဘယ်နှပါးရ။ဘာသစ္စာ။ဒုက္ခသစ္စာတွေပဲဆိုတာသိကြပါလား။ဒါဖြင့်ဘုန်းကြီးတို့ဒကာဓမ္မတွေမှာတဲ့သမုဒိယသစ္စာလုတ်ခဲ့လို့ဒုက္ခသစ္စာရတယ်။ရှင်း။ရှင်းပါဗျာ။သမုဒိယသစ္စာရတယ်။ဒုက္ခသစ္စာရခဲ့တယ်ဆိုတာသဘောကျ။ကောင်းပြီဒါဖြင့်ဒကာဓမ္မတို့ဒီကားလို့ဆိုလို့ရှိရင်ဖြင့်တဲ့ဒီပေါ်လေးကြည့်လိုက်ဒီ၅ပါးလောက်ခဲ့တာဘာတွေများသူတို့လောက်ပါလိမ့်လို့မဲတဲ့ခါကျတော့ကိလေသာဝတ်လောက်ခဲ့တယ်သဘောကျလားအဝိဇ္ဇာရဲ့တဏှာရဲ့ဥပါဒံရဲ့ကိလေသာဝတ်သင်္ခါရရဲ့ဘဝရဲ့ကကမ္မဝတ်။ဒါပြန်အတိတ်ဘဝကဝိဘယ်နှဖာလုတ်ခဲ့ပါလေ။ဝိနှစ်ပါးထွက်လိုက်ပါ။ကိလေသာဝတ်ကမ္မဝတ်။ရှင်းမလား။တရားကြည့်လိုက်တော့ကိလေသာဝတ်ကဒကာဓမ္မလို့သုံးပါ။ကမ္မဝတ်ကနှစ်ပါး။နှစ်ပါးဆိုတာကကိလေသာဝတ်ကအဝိဇ္ဇာတဏှာဥပါဒ်ရိပ်မိပြီကမ္မဝနှပါးဆိုတာသင်္ခါရဘဝရိပ်မိပြီသင်္ခါရဘဝအဲ့ဒါပါပါလိမ့်ဒါဖြင့်ခင်ဗျားတို့နောက်တုန်းကကိလေသာဝနဲ့ကမ္မဝနှပါးကိုလုတ်ခဲ့တယ်လုတ်ခဲ့ပါဘာများလုတ်ခဲ့ကိလေသာဝကခင်ဗျားတို့လုတ်ပုံကအလုတ်ကောင်းမဟုတ်ဘူးမကောင်းပါဘူးဘာဝတ်လုတ်ခဲ့ကြဒါခင်ဗျားတို့ကဒကာဓမ္မတွေကျုပ်ကုသိုလ်လုတ်ခဲ့တယ်လို့ဥသမောင်တို့ကပြောသေးပြောတာအခုသေချာကြည့်တော့ဘာဝတ်တွေလုတ်ခဲ့ပါလိမ့်နော်ဒီငါးပါးကိုဖွဲလိုက်တော့ခိလေသာဝတ်နဲ့ကမ္မဝတ်ဖြစ်သွားမှန်ပါပါဘာဝတ်ဖြစ်သွားခိလေသာဝတ်နဲ့ကမ္မဝတ်ဖြစ်သွားတယ်ဆိုတာသဘောကျဒါင်းဒါဖြင့်ဘုန်းကြီးတို့ဒကာဓမ္မတွေမှာအတိတ်ကြောင့်၅ပါးကိုဖွဲလိုက်တဲ့အခါဝတ်နှစ်ပါးလာဖြစ်အတိတ်ကြောင့်၅ပါးကိုဖွဲလိုက်တဲ့ဝတ်နှစ်ပါးလာဖြစ်အဝိဇ္ဇာတဏှာဥပါဒံကကိလေသာဝတ်သင်္ခါရနဲ့ဘဝကသမာဝတ်ကနှစ်ပါးဟောလာကြဒါဖြင့်ဒကာကျွဲကြီးတို့နောက်ဘဝခင်ဗျားတို့ဝတ်ပဲနှစ်ပါးကြိုးစားကြဝတ်နှစ်ပါးဘောက
ကြပြီအဲဥသမောင်ကြီးဘာတွေနဲ့ကြိုးစားကြဘာဝတ်ပါလဲကိလေသာဝတ်နဲ့ကမ္မဝတ်ကိုကြိုးစားကြကိလေသာဝတ်နဲ့ကမ္မဝတ်ကြိုးစားတဲ့ခါကြတာဒကာဓမ္မတို့ဟောတာအကျိုးပေးဝိပါကဝတ်ဆိုရင်လည်းမှန်တာအကျိုးပေးသေးဘူးလားအကျိုးပေးတော့ဝိညာဏသရဏဖသဝေဒနာဆိုတဲ့ခန္ဓာ၅ပါးရပါဘူးဘာသစ္စာဩကိလေသာဝကမ္မဝလုတ်ခဲ့တဲ့အတွက်ဒုက္ခသစ္စာခန္ဓာ၅ပါးရဘာရကြနိနံဘကြီးရဥသမောင်တို့ဘာသစ္စာခန္ဓာ၅ပါးလို့ဒုက္ခသစ္စာခန္ဓာ၅ပါးဘယ်ကာလရနေပါလိမ့်မလို့လို့မသိမှဆိုရပြစ္ဆုတ်ပံကျိုးတွာလို့ပါဘူးလားအဲပြစ္ဆုတ်ပံဘဝရနေတာအင်းဘာဘယ်ခါရပြစ္ဆုတ်ပံဘဝရနေတယ်ဆိုတာသိကြကြဒါရင်ဘုန်းကြီးတို့ဓမ္မတွေဩအတိတ်ဘဝကကိလေသာဝနဲ့ကမ္မဝကျိုးစားခဲ့တဲ့အတွက်ဝိပါကဝဆိုတဲ့ဒုက္ခသစ္စာကြီးရတာဘာရဝိပါကဝဆိုတဲ့ဒုက္ခသစ္စာကြီးလှလှကြီးရပါတယ်ရှင်းမလားရှင်းပါဗျာဒါဖြင့်ဒကာဓမ္မတို့သည်ဝိပါကဝကျွတ်ပလားလို့မေးမနေ့ပြန်မသေးသေးဘူးဗျာခင်ဗျားတို့ကတပည့်တော်ဖြင့်လူပြေနေမနေကျင်တော့ပါဘူးဗျာသေမြသေကျင်ပါဘောလို့အိုးအတာနေဦးအကျိုးပေးမကုံလုံးကြီးတဲ့ဒုက္ခတွေကြံသေးတယ်သဘောပါလားမသေကျင်ပါနဲ့ခင်ဗျားတို့လှုပ်ထားတဲ့အကြောင်းကုန်ပါသေမှာပါခင်ဗျားတို့ကနောက်ကဘယ်နှကြောင်းလှုပ်ခဲ့လို့ကိလေသာဝတ်၃ပါးကာမဝတ်ကဟောဒီ၅ပါးလှုပ်ခဲ့လုတ်ခဲ့ဘူးလားဒီ၅ပါးလုတ်တဲ့အတွက်ဘုန်းကြီးဓမ္မတွေမှာဝိညာဉ်သရဏဖသဝေနာဆိုတဲ့ပြစ္ဆုတ်ပံကျိုးခြင်းက၅ပါးမရဘူးလားဘာသစ္စာဒုက္ခသစ္စာဆိုတာဇရာပိဒုက္ခသစ္စာပရိစ္ဆေနေလေဒုက္ခသစ္စာပဲဓာရိပိအဲမရဏပိအခုတော့အနာနိစ္စယုံရှိသေးတာပဲမရဏပိဒုက္ခသစ္စာကြံသေးတယ်ဒီကွက်ကမထွက်ရဘူးရင်ပြီမလားအမတဲပြီးတော့မကြီးကြပါနဲ့ဟိုအကျိုးပေးကြပါသေးတယ်ဘာကြမ်းနေလဲကျိုးပေးကြပါသေးတယ်ဒီရလည်းလူအကြောင်းတွေးကြည့်ဆက်ဆုပ်ပြီးပေများသိကျင်တယ်အိုတော့ဆက်ဆုပ်ကြရတယ်ဒီတဲ့ထိုးရတယ်လာတယ်ဦးမနော်ရင်ပြီမလားဒီတဲ့ထိုးရတာတွေကလည်းဘာကြမ်းနေသေးတော့ဆိုတော့အခုကဓာတိဒုက္ခသစ္စာရပြီ။ရပါပါ။ဒရာဒုက္ခသစ္စာကရဆက်။ရပါပါ။မရဏဒုက္ခသစ္စာကကြံသေး။ရပါပါ။ဒကာဓမ္မတွေကိုအကျိုးပဲကုန်မလား။မကုန်သေးဘူး။မကုန်သေးတော့လူပြင်းများဖျားမင်းဘေးကလည်းသင်၊သကိုဘေးကလည်းသင်၊မိဘေးကလည်းသင်ဟုတ်လား။သမင်းရကနှိမ့်တဲ့ဘေးကလည်းသင်ကိုယ်ထဲကယောဂတွေကလည်းနှိမ့်တဲ့သေးပြသေးချင်မသေးနဲ့ဦး။မှန်ပါပါ။အဘိယမသိနေအောင်မှန်ပါပါဒုက္ခတွေမျိုးစုံမစုံသေးဘူးရှင်းမလားဘယ်လိုကြောင့်မသိနေအောင်ပြောတာဒုက္ခတွေမစုံသေးဘူးတဲ့ဒုက္ခသစ္စာကမထွက်နိုင်သေးဘူးဘုရားဇာတိဒုက္ခနဲ့ဇရာဒုက္ခရှိသေးတယ်ဓာတိဒုက္ခအနာနိစ္စတဲ့ဒုက္ခကြံသေးမရဏဒုက္ခကြံသေးသောကပရိနိဗ္ဗာန်ဒုက္ခသောမနာကောဩတို့အတွက်တည်းအကောင်းကြီးအများကြီးကြံပါသေးလားဘယ်လိုများဆိုကြအကောင်းကြီးအများကြီးကြံနေပါသေးရှင်းကြပါလားဘယ်နဲ့ကြောင့်တရားတွေဒကာဓမ္မတွေအကျုံကြီးကျုံမပါလိမ့်မလဲဆိုတော့ဒကာဓမ္မတွေကောင်းမကောင်းလို့ဒီလိုပြောတာပြောပါမဟုတ်ပါဘူးလို့သူ့ထက်ကကောင်းဆောင်ကြည့်ပါလားဘယ်လိုပါလဲအဝိဇ္ဇာကြောင့်ဖြစ်အဝိဇ္ဇာမရှိရင်ကံသင်္ခါရဖြစ်ကုန်မဖြစ်ဘူးဒါဖြင့်ဓမ္မကြီးဆွဲချက်တွေ့တယ်။တပည့်တော်ဗျာငယ်ငယ်တုန်းကလည်းဒုက္ခရောက်ခဲ့တာ။ကြီးတော့လည်းဒုက္ခရောက်တာ။အဲတပည့်တော်ကံကတဲဆိုးတယ်။မှန်ပါပါ။တပည့်တော်ကံကတဲဆိုးတယ်ဆိုတာဝိဇ္ဇာကပြုံးတယ်။ငါလောက်ထားတာသူကကံပေါ်သွားချတယ်။ဘယ်လိုလဲ။ဝိဇ္ဇာပါဗျာ။တပည့်ကြဝိဇ္ဇာရှိလို့ခင်ဗျားတို့လူဘဝဆူတောင်းတဲ့သင်္ခါလူဘဝရောက်ကြောင်းဖြစ်တဲ့ကုသိုလ်သင်္ခါရလုတ်ဖြစ်တယ်။
လက်ပါသင်္ခါရရှိတော့တဏှာနဲ့ထူတောင်းဥပါဒာနဲ့ဆွဲတာဘဝနဲ့အာထုတ်အာထုတ်တော့တရားဓမ္မတွေခုဝိညာဏသလနာဖသဝေနာဆိုတဲ့ခန္ဓာ၅ပါးမရဘူးဘာသစ္စာဒုက္ခသစ္စာပဲမဲ့၄မျိုးရှိရကဒုက္ခသစ္စာရလေဒုက္ခသစ္စာရတဲ့အဆုံးဒုက္ခသစ္စာအခုကခင်ဗျားတို့ဓာတိဒုက္ခကတော့ပြီးခဲ့တယ်ငုံငောင်းတွေကထွက်ခဲ့ကြဟုတ်ကဲ့အခုတော့ဖြင့်ဇရာဒုက္ခဥပေဒုက္ခကြီးနဲ့နေကြရရှေ့ကြံပါသေးတဲ့နာဘေးဒုက္ခရောသေဘေးဒုက္ခအဲ့တော့ဒီနယ်ကမထွက်ရဘူးသဘောကျနဲ့နာမကထွက်ရဗလားအဲ့တော့ဒီနဲ့ဘုရားဒကာဓမ္မတွေအားပေးရတပည့်တော်ဖြစ်ဗျာကိုယ်လက်စိတ်ချမ်းသာတာနေရတဲ့အခါရဲ့မရှိပါဘူးဖြစ်ရတယ်လမ်းရတယ်နဲ့ပူရတယ်နဲ့ရှားရတယ်နဲ့တပည့်တော်ဖြစ်နေပဲမနေခြင်းဘူးဦးနေရလေဦးမသက်ရှည်လေဦးမရင်းမိဗလားပါတယ်တော့နေအောင်မသက်ရှည်လေဦးမဒုက္ခသစ္စာမခုမျိုးပဲအခုကသရာပိဒုက္ခသစ္စာရှိသေးတယ်။ရှေ့ဘာကြံသေးလဲ။ကုန်မလားလဲ။မကုန်သေးဘာကြံသေးလဲ။အဲတော့တော့မကုန်သေးဘူးတဲ့။ဒီကံဒီသောကပရိဒေဝဒုက္ခဒေါမနသတိရောက်မယ်ကွာ။ဘယ်တော့သမ်းကိုအကျိုးပဲဆုံးမလား။မဆုံးသေးဘူး။ဒကာဓမ္မတို့ကိုအကျိုးပဲလားဆုံးခဲ့ပဲ။မဆုံးသေးဘူး။ဘို့ကြံတယ်နာဖို့ဆိုရင်ကူဆိုဖို့မရှိမလားသေမှုကြီးကအဲ့ဒီတော့မှဒီကအကြောင်းတွေကုန်လို့ဒကာဓမ္မတွေနောက်ဆုံးပြိဒုက္ခနဲ့ဇတ်သိညာအခုတော့ပြင်ဒကာဓမ္မတွေဒုတိယဇဝိုင်းပြင်ပဲမထွက်သေးဘူးလို့မှတ်နှစ်နံပါတ်အတွင်းမထွက်ကုန်မထွက်သေးဘူးဒီဒုက္ခသစ္စာတွေကဘာလဲထွက်ကြမထွက်သေးပါဘူးဒါဖြင့်တို့အကျိုးပဲကြံသေးတယ်။ဗေဒမမင်းနဲ့နော်။ဗေဒမမင်းနဲ့။ဒါကဥဇတာကောင်းတယ်ဆိုရင်မယုံနဲ့။နာဇတာကောင်းတယ်ဆိုရင်တော့မယုံနဲ့။ဘာနာဇတာကောင်းတော့သူများပြုတာအများတာပေါ့။နာဇတာကောင်းဘူးလားကိုမကောင်းညင်ဘူးလား။ငါကနာနေပေါ့ဇတာကောင်းတယ်တော့မရောပါနဲ့တော့။သေးသာတာကောင်းတယ်လို့တချို့ကအိုးဒီလိုများသေချစ်တော့သေခြင်းတယ်ဆိုတော့မသာဘူးများတာများချင်းမွန်းတယ်မှန်ပါပါနာဇာတာကောင်းဘူးလားကိုမကောင်းမြင်ဘူးလားမှန်ပါပါဘုရားငါကနာနေပေါ့ဇာတာကောင်းတယ်တော့မရောပါနဲ့တော့မှန်ပါပါဘုရားသေသာတာကောင်းတယ်လို့တချို့ကအိုးဒီလိုများသေချစ်တော့သေခြင်းတယ်ဆိုတော့မသာဘူးများတာများချင်းမွန်းတယ်မှန်ပါပါတော်တော်ယူရည်လေရတော်တော်ယူရည်ဆိုတာပေါ်ကြဗလားအင်းဒီလိုများအုံမယ်ဆိုရင်ဖဲမကောင်းမှန်းချိုးချင်းကျွေးမယ်လို့ဆိုကျုပ်ကိုစားရင်သေးတယ်လို့ဥလာကူတောင်းမိသေးလားတောင်းပါဘူးမတောင်းဘူး gain ဒါဖြင့်တရားဓမ္မတို့ဒီလူမမာကြီးကြည့်ရတယ်ဒီလူမမာကလည်းသခေးလူမမာပါဒီလိုဆိုရင်တော့ကျစ်တော့မမာရတော့တဲ့ကိစ္စမရှိဘူးလို့ဆိုခြင်းလေးမဆိုခြင်းနဲ့ရအလကားနေရင်အားကြမင်းနဲ့ဒုက္ခသစ္စာကြီးလို့မှတ်လိုက်ကြမှာဗာသစ္စာဒါဖြင့်ဒကာရမတို့ဒုက္ခသစ္စာအတိတ်အကြောင်းကဘယ်နှပါပါလဲအဲ့ဒါတွေဒုက္ခသစ္စာကြီးမှတ်လိုက်သမှုရိယသစ္စာကြီးမှတ်လိုက်အတိတ်အကြောင်းသမှုရိယသစ္စာကြီးမှတ်လိုက်ပါအဲ့ဒါသိပြီးရှားမှန်းနဲ့ဟောဒီလိုစပ်ပါလိမ့်မယ်တဲ့ဒဂရမတို့ဝိညာဉ်နာယုသလနာဖသဝေဒနာနဲ့ဘယ်ကာလရမှာတုန်းဆိုပြစ္ဆုတ်ပံအကျိုးပေးပြီမှန်ပါပါဘုရားကျင်းမလားပြစ္ဆုတ်ပံအကျိုးပေးတာခန္ဓာ၅ပါးမှန်ပါပါခန္ဓာ၅ပါးကို၄ဘိုင်းပိုင်းလိုက်တော့ဇာတိဇရာဗျာတိမရဏဘယ်ဟာကြိုက်တော့ဘယ်မှမကြိုက်ဩခင်ဗျားတို့ကဘယ်မှမကြိုက်ဘူးဆိုတော့နောက်ကျသွားပြီယာရိသဖြစ်နေရင်မိမလားဘယ်မှမကြိုက်ဘူးဆိုတော့ဆရာပါပါလေးနောက်ကျသွားပြီအရာစောတာဒါဖြင့်တရားဓမ္မတို့အရာစောတော့တရားကျေမှိတ်ပြီးသိခိုင်မရှိတော့ဒါဖြင့်တရားဓမ္မတို့ဇီယာကအမားဒါကကျွန်းတာငါတို့လောကီနဲ့သုံးမှာအမားကျွန်းတာ
ရင်းနေဗလားဘာကျွမ်းတာမာရကဘာသစ္စာကျွမ်းတာဘာဒုက္ခသစ္စာဆိုတော့ဒီတဲ့ဒကာဓမ္မတွေကကိုယ်တယောက်ချင်းမမှားချင်တာနဲ့အိမ်အောင်ပြုကြသာအောင်သမီးမွေးဖွားကြဟုတ်လားထောင်တန်းကြခံပြီးတွေးကြမွေးကြကိုယ်တယောက်ချင်းမှားထားတာကိုကသစ္စာလေးသစ္စာတစ်ပါးဇာတိဒုက္ခသစ္စာလည်းကိုမှားရတာသရဒုက္ခသစ္စာကိုမှားရတာဇာတိဒုက္ခသစ္စာမှားရတာမရဏဒုက္ခသစ္စာမှားရတာဘုရားကြီးမမှားဘူးအမားပေါ်ထမအောင်မယ်ဆိုပြီးအိမ်အောင်ပြကြအမားပေါ်မှာအိမ်အောင်ပြကြတော့သာဘူးသမူးဘူးဆိုဘူးမျိုးဘူးတခါကျပိုးလာလားမလားပိုးလာပါဘူးဝန်တုတ်တထုတ်ထမ်းရလားထုတ်များစွာထမ်းရသဘောကျဒါဖြင့်ငကိုကပါသစ္စာတော့နောက်ထမ်းတာတွေကဒါကြောင့်ခမည်းတော်မှာရေးကြလို့ရှိရင်ဒုက္ခဒုက္ခသစ္စာလေးရေးဖို့ကောင်းတယ်။ဒါကြောင့်ဒုက္ခသစ္စာလည်းတော့ရေးဖို့မကောင်းဘူး။ဒါလည်းရေးဖို့ကောင်းမှာလေ။ဒုက္ခဒုက္ခသစ္စာလည်းရေးဖို့ကောင်းတယ်ဘုရားကလျှော့သွားတယ်။ဘုန်းကြီးကလည်းဒုက္ခဒုက္ခသစ္စာလည်းရေးမှာပဲ။ရေးမိကလား။ဘာသစ္စာပါလိမ့်။ခမည်းတော်ခန္ဓာကြီးကဘာသစ္စာ။နောက်ဒီတော်ကျွေးစရာမွေးစရာတွေလောက်တာကဒါပြန်ပဲနဲ့နာမည်ပေးကြအဲငကူကမိုက်ပြည့်တင်ထားတဲ့ပေါ်မှာမောင်ပတ်တော်တခါမိုက်ပြန်မိုက်ပြည့်တင်ထားတဲ့ပေါ်မှာတခါမိုက်တယ်ဆိုတော့ဘာသစ္စာဖြစ်ဒုက္ခဒုက္ခသစ္စာဒါကကျော်ပဲနဲ့ဒုက္ခဒုက္ခသစ္စာဆိုတာရင်းမိမလားအဲဒါဖြင့်ဒကာဓမ္မတို့ခမည်းတော်ဖြစ်စဉ်ကဖြင့်ယခုဇဝိုင်းကြီးနဲ့ပြခန္ဓာကိုယ်ဖယားခင်ကိုရမကြီးကလည်းဤတိုင်းပဲလို့ပြောလို့ဘုန်းကြီးကဤပုံကြီးချပြီးဒီကလာမောင်ထင်းတော်ရေးလို့ဒီသေးချပြရတာနဲ့ဥမာရင်ကဝေတဲ့ပုံကိုလည်းဒကာဓမ္မတွေကဒုက္ခဒုက္ခသစ္စာသိစေခြင်းလုံးလို့ဝေတာပဲအဲ့တော့ကိုယ်ဖြစ်ဆိုဆိုတဲ့ဥစ္စာဥလာဘူးပေါ်ပြီပေါ်ပါဘူးကိုယ်ဖြစ်ဆိုနော်မှန်ပါဘူးဒကာဓမ္မတို့ဒကာဓမ္မတို့ဘုတစ်ထဲမှာလားနှစ်ထဲမှာလားနှစ်ထဲမှာပါဘူးနှစ်ထဲကြည့်လိုက်တော့ဩဘယ်ကာလလဲဟာဒီသုဗ္ဗံကာလဆိုတဲ့ခမားကြီးယခုမသေးသေးဘူးမသေးတဲ့မသေးတဲ့ခါလဲဘာနဲ့နေရကြုံမေးတော့ဩဘယ်အကြောင်းလားအကျိုးလားလို့မင်းမှဆွေးလို့ပြစ်စုပံအကျိုးတက်တော်ပါဒီအကြောင်းနေလောက်ခဲ့တာဟုတ်ကဲ့ဒါပြန်အကြောင်းလားအကျိုးလားအကျိုးပါပါအင်းခင်ဗျားတို့ကဒီအကြောင်းနေလောက်ပြီးခဲ့ပြီဘယ်ဘဝလောက်ခဲ့ပါလဲဟုတ်ပါပါဩော်ဒါပြန်ယခုပြစ်စုပံဘဝမှာဘာသစ္စာရဒုက္ခသစ္စာမသိမှဆိုတဲ့အတွက်ဝိညာဉ်နာယုတ်တလာနာဖတ်တဝေဒနာလို့ခေါ်လိုက်ဒီဝိညာဉ်နာယုတ်တလာနာဖတ်တဝေဒနာဟာလေဒကာဓမ္မသေချာတွေ့ဇာတိတုံးကလည်းဒီ၅ပါးပါတာဇရာမောင်ယာရိမောင်မရဏမောင်အဲ့တော့ပါတာကိုသိတော့ဒကာကျော်ကမှတ်လိုက်ဒုက္ခသစ္စာသုံးမလားလို့မေးရင်မင်းလည်းအော်ဒါဖြင့်ဇရာဇာတိနဲ့ဇရာတော့ပြီးမှန်ပါဗျာတိနဲ့မရဏမှန်ပါဗျာဒကာဓမ္မတွေအဲ့ဒါခမည်းတော်ရမရပါမလားအနာနိစ္စဓာရေသေဘွယ်ဝင်ရတာရေငါတို့ဖြစ်မှဖြစ်ပါမလားလို့မတွေးနဲ့မှန်ပါဗျာဒီအကြောင်းကြည့်အတိတ်အကြောင်းချင်းအကြောင်းပြစ္ဆုတ်ပံအကျိုးချင်းရငါဘာဖြစ်ရမှာလားမဖြစ်ရဖြစ်ရပါဗျာဒါဖြင့်အနာနိစ္စမှုကိုလာအောင်ပါလားလာပါပါသေကံကြီးမောဟိုက်နေတာရောလာပါပါသေလို့လူတွေကပြင်မဲ့မြန်မာထုတ်ရက်တူတို့နဲ့သွားကွဆိုတာရောလာပါပါအဲ့ဒါကြီးဘာသစ္စာလဲလာပါပါဩကံမကောင်းအကြောင်းမသိနဲ့သိရတာလားဒကာရမတို့အတိတ်အကြောင်းဆိုခဲ့အတိတ်အဝိဇ္ဇာအကြောင်းလားဒါကြောင့်ပြစ္ဆုတ်ပါဘဝကြီးရေကောင်းပြီအဝိဇ္ဇာသဘောကျလားဒဂရမရပြစ္ဆုတ်ဘဝဘဝကြီးရေတော်မြတ်ဘယ်လိုပါလဲအနာဂတ်ဘဝကြီးရေတော်မြတ်ကဒီမှာတဏှာအနာဂတ်ဘဝကြီးရေတော်မြတ်ကတဏှာသဘောပါကြဒါရင်ဖိညုဒဂရမရတဲ့ဒီတိုင်းပဲ
်တပည့်တော်တို့ဖြင့်ဘုရားဟောသမှုရသစ္စာဟောဒုက္ခသစ္စာမှန်ပါပါဘုရားတရားဓမ္မတွေအခုဘယ်ထဲမှာရှင်းရှင်းပါဘုရားဒုက္ခသစ္စာဘယ်ကာလလဲဟောဒါဖြင့်ယခုတို့မသိခင်ပါလားဘယ်နဲ့ဆိုရမသိခင်ပါဘုရားမသိခင်ပဲဆိုတာပေါ်ပါလားမသိခင်ဘယ်နှပါးရထားတယ်ဆိုတော့၅ပါးတယ်သဘောကျ၅ပါးလို့လူတော်ဆိုတာမသိမှာဆိုလို့ခင်ဗျားတို့ဝေပရိသေတွေဝิญญဉ်တယ်အခုနာယုတ်မျက်စိနာနာခေါင်းစိတ်တယ်သရယနာဟုတ်လားဝေနာဒါဖြင့်ဒကာဓမ္မတွေဒီအခုပဲခန္ဓာဘယ်နှပါးရ၅ပါးပရိစ္ဆေသမုပ္ပါဒ်လည်း၅ပါးပဲခန္ဓာလို့ကြည့်ပြန်တော့အဲငါပါတယ်ရာဒကာရမတို့ကံမကောင်းအကြောင်းမသိလို့ရခဲ့တာလားအဝိဇ္ဇာအကြောင်းရတာအဝိဇ္ဇာခဲဒီကရှိကံဖြုတ်ကြတယ်ဥဒ္ဓမောင်ကံဖြုတ်တော့ဒီခမားတို့ကုသိုလ်လုပ်ထားတဲ့အထဲမှာပဲအဝိဇ္ဇာစတယ်အဝိဇ္ဇာကစလို့ကံသင်္ခါရကဖြစ်ဒါဖြင့်ဒကာရမတို့နောက်ဘဝကအဝိဇ္ဇာရှိလို့ဒုဒုက္ခဖြစ်ခဲ့ရတယ်နောက်ဘဝကအဝိဇ္ဇာရှိလို့ဒုက္ခဖြစ်ခဲ့ရတယ်ဆိုတာသဘောကျဒုက္ခမျိုးဒီဘဝမှာစုံမလားလို့မေးရမနဲ့ပြောကြမသိဘူးဟာခက်ပြီခင်ဗျားတို့တရားဓမ္မတွေဒုက္ခမျိုးစုံညာမစုံဘူးခက်ပြီဘုဘုကိုပဲတော့ဒုက္ခရောက်နေတာမစုံသေးဘူးဆိုရင်တရားရှိခက်ပြီစုံတော့စုံမလားစုံသေးပါဘူးအဲတရားနာလာနိုင်သေးတယ်ဓာတိဒုက္ခသရဒုက္ခသရဒုက္ခပဲမဲ့လဲနေတဲ့ကိစ္စကမပါသေးတော့တရားနာလာနိုင်သေးဘူးရှေ့အနာရိဋ္ဌိသတ္တတရားမနာနိုင်တဲ့ဒုက္ခကြံသေးဘူးလားကြံပါသေးတယ်တရားမဲ့ဒုက္ခကြံပါသေးတယ်ဩတို့ရှေ့ဘာများဖြစ်မှာပါလိမ့်မလို့ဖြီးမြပေါ့မှလားဟုတ်လားအသက်ငယ်များပြန်ပြီးရှေ့မင်းကောင်းစိုးကောင်းနဲ့တွေ့ပြီးကောင်းစားဥမှလားလို့မတွေ့ပါနဲ့တော့ဒီလိုလားမင်းတော်သုကောင်းတဲ့တေဒီကောင်းကောင်းမာလာတရားဓမ္မတို့ဘာပဲတွေ့ရမှာတော့ญาติတိဒုက္ခသစ္စာအိယာတဲ့လဲတဲ့ဒုက္ခသစ္စာတွေ့ရမှာသူတစ်ပါးရွာပြန်ထုတ်တဲ့မရဏဒုက္ခသစ္စာကောအဲ့ဒါကူတွေ့ရမလားမတွေ့ရဘူးအဲမတွေ့ရသေးလို့ရှင်တရားဓမ္မတို့ဒီသမှုရာအကြောင်းမကုန်သေးဘူးမကုန်သေးဘူးအကြောင်းလုပ်ခဲ့တာက၄မျိုးပြည့်ရပါဘူးအခု၅မျိုးတင်ကျတော့ဒုက္ခခံစားရသေးတယ်ဘယ်၅မျိုးကြံသေးလဲ၅မျိုးကြံပါဘူးတရားဓမ္မတွေဆိုသံဝကရအောင်ဟောတာလားတဲ့သစ္စာနဲ့မို့အမှန်ပြောတာတရားဓမ္မတွေဇာတိဒုက္ခသစ္စာတွေ့ကြကြပြီဇရာဒုက္ခသစ္စာတွေ့စေတွေ့နေပါဗျာတိဒုက္ခသစ္စာလာမလာပါမလားအနန္တိတဲ့ဒုက္ခသစ္စာတကယ်ကျွေးလာအောင်မလို့မရဏဒုက္ခသစ္စာရောလာမှာပဲဆိုတော့ဩတို့ရှိဘယ်လိုများတွေးကြမလို့မကောင်းတဲ့ချက်ကလာအောင်ပါကောင်းတဲ့ချက်များမြင်သေးလားမမြင်ပါဘူးဗျာဘာနှချက်လားမကောင်းတဲ့နှချက်လားမလာကြံတော့လာရလားကံမကောင်းကြောင်းမသိလို့လားနောက်ဘဝကအဝိဇ္ဇာအုပ်ချုပ်ခဲ့လို့လားဟောပါပြီအတိတ်ဘဝကအဝိဇ္ဇာနဲ့ပြည့်လို့ခဲ့တယ်ရှင်းကြပါလားဘာနဲ့ပြည့်လို့ခဲ့ကြပါဒါဖြင့်ငါရမတို့အဝိဇ္ဇာဘာသစ္စာယခုရထားတဲ့ခန္ဓာ၅ပါးဘာသစ္စာဒုက္ခသစ္စာစုံမလားဒါဖြင့်ဒကာဓမ္မတို့ဒုက္ခသစ္စာမစုံသေးလို့ရှင်းဖြင့်ခင်ဗျားတို့ကြီးမနေနဲ့အိုးမှန်ပါပါဘုရားဒါကြောင့်အခုသေးရသေးခြင်းတည်းမသေးနဲ့အိုးနဲ့မှန်ပါပါအခုသေးရသေးခြင်းတည်းလေဒီထက်အများကြီးပါမှန်ပါပါအခုသေးရလို့ရှင်းကျွေးကြလဲပုံမဲဟုတ်လားမှန်ပါပါဒကာဓမ္မတွေဒီကားလို့ရှင်းမင်းဆိုကြလဲနှိစ္စတမများမယ်တန်တေးရကလည်းမငင်ဝင်စိတ်နဲ့အခုသေးရသေးခြင်းတည်းဆိုပေမဲ့သေလို့မရသေးဘူးအိုမင်းကြားတဲ့အနာညရအောင်ရင်းပြီဗလားမလုပ်အောင်ပါမင်းဒီတိုင်းသေးသွားပေါ့ပေါ့တန်တန်ဖြစ်မှာပေါ့ရင်းပြီဗလားပါလေးထည့်အောင်ပါအနာအကူကြီးပေးပြီးကြလာပါမင်းမချစ်မဆန်ပါသေးရမှာရ
ရင်မိဗလားဘယ်လိုသိရမှာပါလဲမရှိမစားဖြစ်ပြီးမှဒီဥစ္စာကိုယ်သိခြင်းလို့သိရမှာလားလို့တရားဓမ္မတွေကမေးလို့ရှင်းပြန်မဟုတ်ပါဘူးဒီသမှုတွေကစီမံတွေ့ခံရဒီသမှုတွေကသစ္စာစီမံတွေ့ဒုက္ခလင်းမျိုးနဲ့ကြုံပြီးတော့မှသိရရှင်းမလားဒါဖြင့်တရားဓမ္မတို့နှစ်ကွက်ဟာဖြင့်တော်တော်လဲပြီဒီနှစ်ကွက်ကြံသေးတယ်မကြံဘူးလားအဲ့ဒီနှစ်ကွက်ကဒီလိုလဲဆက်နိုင်တယ်ဖြတ်လဲဖြတ်နိုင်ဒါကြောင့်ဒီကွက်ကြလို့ရှင်ဖြင့်တတိယကွက်ကိုတော့ဖြင့်အလုံးနဲ့ဟွာလိုက်အလုံးမရှိတဲ့ပုဂ္ဂိုလ်ဖြစ်စဉ်လည်းသိရမယ်အလုံးရှိတဲ့ပုဂ္ဂိုလ်ဖြစ်စဉ်ကိုသိရမယ်အဲ့ဒီကြောင့်ဒီချက်မှာခင်ဗျားတို့ခရုစိုက်နာပါမမေ့ပါနဲ့အခုတော့ဖြင့်ဒကာဓမ္မတို့တင်းတဲ့နှစ်သေးပဲထားပြီးခဲ့ရသေးတယ်ဒီနေရာမှာဖျားပွင့်မနော်ဒီနေရာမှာဖျားပွင့်မယ်နှစ်နဲ့သုံးအခုကြားထဲမှာဖျားပွင့်နေသဘောကျဖျားပဲနေရာပွင့်မှာနဲ့တော့ကုကြတယ်မှာဖရာပွင့်မယ်နောက်ထနောက်ခန္ဓာတွေမလောင်ကုလုံးလိမ့်မယ်ခင်ဗျားတို့လည်းသောတာပန်တည်ခြင်းလို့ချင်းနဲ့တော့မကုဘူးဓမ္မဒါရေးကြည့်ပါဒါဖြင့်ဒကာဓမ္မတို့နဲ့တော့နေရာမှာဒုက္ခသစ္စာကုခြင်းလည်းရနိရောဓသစ္စာကုခြင်းရဒါဖြင့်နဲ့တော့မှာနှလုံးသွားနှစ်ကနေပြီးဒုက္ခသစ္စာကူးကျင်လဲနိဂဏေပြီဒုက္ခချုပ်ရာကူးကျင်ဒါဖြင့်ဒီချက်ဟာဒကာဓမ္မတို့အလွန်ရေးကြည့်မယ်အေးရေးကြည့်တာနှက်ဖြမနာကြ